ကျန်နေရဟုတ်တယ်အခုချိန်မှာဆိုရင်တော့ဥပ3000ကောင်2ကောင်အပါခေါ်ပြီးဆိုရင်မှာဘက်ကကိုပြေးနေပါတယ်ဘက်ကပြေးနေပါတယ်ပြေးပြီးတော့ဘာဘူးချီတာပါဟုတ်ရဲ့စမုတ်တွေကိုပြေးဝင်သွားတယ်ဘတ်တယ်ဝင်နေဘတ်တယ်ဝင်နေနောက်မှာဟုတ်တယ်ဘက်ကပြန်လိုက်တယ်โอเคရာဘိုရာဘိုဘတ်တယ်ဘတ်တယ်မตาပါဘူးโอเคရာဘိုကိုဘတင်းရကောင်နေနောက်ောက်လုံးနိုင်ခဲ့ပါတယ်ဒီကောဆွဲနေရလားဟုတ်ပါတယ်ရာဘူဗီဇာကလန်လီတာဘလော့ဒီဇော့ကလန်လီတာရာဘူဟေးဖော့ကဟဲ့ငါပြောရခုနာ